မင်္ဂလာပါခင်ဗျာစံတော်ချိန်တည်င်းဌာနရဲ့ညနေခင်းတည်င်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေဒီကနေ့တင်ဆက်ပေးမယ့်တည်င်းနေ့ကတော့ရင်သစ်စီ1900ကျော်ရွာသားကြီးကညာနာမှာမူတည်နမတ်တက်ဆင်ပြီးစီနေဆိုတဲ့တည်င်း The Vice Editor ချုပ်အာမဂန်ထပ်မံပယ်ချခံရတယ်ဆိုတဲ့တည်င်းလျှို့ဝှက်တည်င်းများတရုတ်တို့ပေါက်ကြားစီမှုဖြင့်အမေရိကန်တန်အရာရှိဟောင်းတဦးဖမ်းဆီးခံရဆိုတဲ့တည်င်းစတဲ့တည်င်းနေ့အဖြစ်ပြည်တွင်းတည်င်းနိုင်ငံတကာတည်င်းနေ့အားကစားတဲ့တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးဆုံးပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ရင်သစ်စီ1900ကျော်ရွာသားကြီးကညာနာမှာမူတည်နမတ်တက်ဆင်ပြီးစီနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ YBS နဲ့အတွက်ရင်သစ်စီ1900ကျော်ရွာသားကြီးကညာနာရုံးရဲ့မူတည်နမတ်တက်ဆင်တဲ့လုပ်ငန်းပြီးစီနေပြီဖြစ်ကြောင်းကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရင်မှတ်ပုံတင်ဌာနကသိရပါတယ်။အဲ့ဒီရင်သစ်အစီအစဉ်1900ကျော်တဲ့ကမူတည်မှတ်ပုံတင်နံပါတ်လာယူထားတဲ့အစီအစဉ်နဲ့အစီ1000ဟာရန်ကုန်ဘတ်ကားအများနဲ့တက်ဆိုင်သောကုမ္ပဏီလီမိတက်ကကားတွေဖြစ်ပြီးကျန်954စီးကအခြားကုမ္ပဏီတွေကပြေးဆွဲမဲ့ကားတွေဖြစ်တယ်လို့သိရပါဗျ။ရန်ကုန်ဘတ်ကားအများနဲ့တက်ဆိုင်သောကုမ္ပဏီလီမိတက်ရဲ့ရင်စီး900ဟာရင်မူတည်နံပါတ်ရောရင်စစ်ဆေးမှုလုပ်ငန်းတွေပါပြီးစီးနေပြီးကျန်အစီအစဉ်300ကတော့မူတည်နံပါတ်ထုတ်ပေးနေစေဖြစ်တယ်လို့ကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကသိရပါဗျခင်ဗျာအခုလိုရင်မူတည်နံပါတ်ဒစိမ့်ဖောင်းကြွံပြားတွေကိုတက်ဆင်ပေးပြီးတာနဲ့ရင်စစ်ဆေးမှုကိုတော့ပြည်သူရင်ပြင်နဲ့ရှင်စောပုရင်ရနာစခန်းတွေမှာကာညာနာအရာရှိတွေကတွားရောက်စစ်ဆေးပေးမယ်လို့သိရပါဗျရန်ကုန်တိုင်းဒေသကြီးအတွင်ဝင်ရောက်လာတဲ့ YBS ရင်သစ်တွေကို1995 model အောက်ခရီးတဲ့တင် bus တွေနေရာမှာအစားထိုးဖို့ရင်စီးရနေတဲ့ line တွေမှာပါတိုးချက်ပြေးဆွဲသွားဖို့စီစဉ်ထားတယ်လို့သိရပါဗျ။အဲဒီရင်သစ်တွေမှာရင်မှတ်ပုံတင်ကြေးရင်စစ်ခရင်တက်တေကံလက်မှတ်မူတည်နံပါတ်ဖောင်းကြွဖို့ရင်မှတ်ပုံတင်စာအုပ်အစရှိတဲ့လုပ်ငန်းတွေနဲ့ငွေပေးသွင်းမှုလုပ်ငန်းတွေလှုပ်ဆောင်ပြီးတဲ့အခါပါမစ်ရတာနဲ့ခရီးသည်ပို့ဆောင်ရေးကဏ္ဍမှာဝင်ရောက်အားဖြင့်ပြေးဆွဲတော့မှာပဲဖြစ်ပါတယ်။နောက်ထပ်ပြည်တွင်းတည်င်းတစ်ပုဒ်အနေနဲ့The Vice Editor ချုပ်အာမဂန်ထပ်မံပယ်ချခံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တရော်စာဖော်ပြမှုနဲ့ပတ်သက်ပြီးဆက်သွယ်ရေးပုံမှန်66ကာကြီးနဲ့တမန်တော်ရဲ့တရားဆွဲဆိုခြင်းခံထားရတဲ့ The Vice Editor ချုပ်ဦးကျော်မင်းဆွေရဲ့တတိယအကြိမ်များအာမဂန်တင်ထားမှုကိုဒီကနေ့နဲ့နဲ့ရုံးချိန်မှာပဲထပ်မံပယ်ချခံရတယ်လို့သိရပါတယ်။ကြည်တော်သူတက်စာအမည်ရတဲ့တရော်စာကို The Vice Daily ရဲ့ Internet စာမျက်နှာမှာဖော်ပြထားခဲ့တာကြောင့်တမန်တော်က The Vice Editor ချုပ်ဦးကျော်မင်းဆွေနဲ့ရေးသားသူပြတိရှကိုကိုမောင်တို့ကိုတမန်တော်ကဆက်သွယ်ရေးပုံမှ66ကာကြီးနဲ့တရားစွဲဆိုခဲ့တာကြောင့်ဖမ်းဆီးခံထားရတာဖြစ်ပြီးပြတိရှကိုကိုမောင်ကိုတော့ပြီးခဲ့တဲ့ဇွန်လ16ရက်နေ့ရုံးချိန်မှာအမှုနဲ့တက်ဆိုင်ခြင်းမရှိတာကြောင့်တရက်သေးလွတ်ပြေးခဲ့တယ်လို့သိရပါပါတယ်ခင်ဗျာဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လျှို့ဝှက်သတင်းများတရုတ်တို့ပေါက်ကြားစီမှုဖြင့်အမေရိကန်တန်အရာရှိဟောင်းတို့ဖန်စီခံရဆိုတဲ့တရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အမေရိကန်အစိုးရရဲ့လျှို့ဝှက်တရင်အချက်လက်တွေကိုတရုတ်အစိုးရအေဂျင့်တဦးစီပေးအပ်ခဲ့တဲ့အတွက်အမေရိကန်တန်အရာရှိဟောင်းတဦးကိုဖန်စီစစ်ဆေးနေကြောင်း BBC သတင်းဌာနကထုတ်ပြန်ကြေညာလိုက်ပါတယ်။ Kevin Mallory လို့ခေါ်တဲ့အသက်60အရွယ်ဖန်စီစစ်ဆေးခံနေရသူဟာ CIA ဌာနမှအလုပ်လုပ်ခဲ့ဘူးသူဖြစ်ပြီးနောက်ပိုင်းမှာပုဂ္ဂလိကအတိုင်ပင်ခံအဖြစ်အသက်မွေးကြောင်းပြုခဲ့သူလည်းဖြစ်ပါတယ်။အမေရိကန်အစိုးရထံထွက်ဆိုချက်အရ Mr. Mallory ဟာပြီးခဲ့တဲ့မတ်လနဲ့ဧပြီလတွေအတောအတွင်းတရုတ်နိုင်ငံရှန်ဟိုင်းမြို့ကိုခရီးထွက်ခဲ့ကြောင်းတရုတ်ခရီးစဉ်ကပြန်လာရမှာဒေါ်လာ16,500ကိုယူဆောင်လာရာကအစပြုပြီးချီကာဂိုလေဆိပ်မှာအာဏာပိုင်တွေကဖမ်းဆီးထိန်းသိမ်းခဲ့ရပဲဖြစ်ပါတယ်။ Mr. Mallory ဟာရှန်ဟိုင်းလူမှုရေးသိပ္ပံအကယ်ဒမီ SASS ရဲ့ကိုယ်စားလှယ်တဦးနဲ့တွေ့ဆုံပြီးအမေရိကန်အစိုးရရဲ့သတင်းတွေကိုပေးခဲ့တာဖြစ်ပါတယ်။ SASS ဟာတရုတ်အစိုးရစပိုင်တွေအကာအကွယ်ယူထားတဲ့အဖွဲ့အစည်းလို့လည်းသိရပါပါတယ်ခင်ဗျာ။နောက်ထပ်နိုင်ငံတကာသတင်းတပုတ်အနေနဲ့ပြည်သူတွေရဲ့ mobile phone များကိုစောင့်ကြည့်စပိုင်လုပ်ခဲ့ခြင်းမရှိကြောင်းမက္ကဆီကိုတမရငင်းဆန်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်တွင်း journalist တွေရှေ့နေတွေနဲ့တက်ကြွလှုပ်ရှားသူတွေရဲ့ mobile phone တွေကို hack လုပ်ပြီးစောင့်ကြည့်နေခဲ့ခြင်းမရှိကြောင်းမက္ကဆီကိုတမရ Enrique Pena Nieto ကငင်းဆန်လိုက်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းက New York Times သတင်းစာကမက္ကဆီကို journalist တွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေဟာ mobile phone တွေကနေတဆင့်ဆက်သွယ်ပြောဆိုသူတွေ message တွေကိုစောင့်ကြည့်စစ်ဆေးခံနေရကြောင်းရေးသားဖော်ပြခဲ့ပါတယ်။ဒီကိစ္စကိုမက္ကဆီကိုအစိုးရရှေ့နေတွေကစုံစမ်းစစ်ဆေးနေပြီးလူအခွင့်အရေးချိုးဖောက်မှုတွေအတွက်တမရပီနာနီတို့မှာတာဝန်ရှိနေသလားဆိုတာကိုလည်းဖော်ထုတ်သွားမယ်လို့သိရပါတယ်။ဒါကြောင့်တမရပီနာနီတို့က journalist တချို့ mobile phone တွေကိုစောင့်ကြည့်ကြရတမျိုး
ထဲသွင်းတက်ဆင်မှုအစိုးရတာဝန်ရှိသူတွေကိုညွှန်ကြားထားရုံသာဖြစ်ပြီးအခွင့်အရေးချိုးဖောက်ခြင်းမရှိကြောင်းငြင်းဆန်ခဲ့ပါတယ်။မက္ကဆီကိုအစိုးရဟာအစ္စရေးလို့ spyware တစ်မျိုးကိုအသုံးပြုခဲ့တာဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့သမ္မတဒေါ်နယ်ထရန့်ကိုလှုပ်ကြံမယ်လို့ဟောလိဝုဒ်တရုတ်ဆောင်ဂျော်နီဒက်နောက်ပြောင်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။အင်္ဂလန်နိုင်ငံမှာကျင်းပတဲ့ကလက်စတန်ဘူရီအနုပညာပွဲတော်ကိုရောက်ရှိနေတဲ့ဟောလိဝုဒ်မင်းသားဂျော်နီဒက်ဟာအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုလှုပ်ကြံလိုတဲ့အကြောင်းနောက်ပြောင်းပြောကြားခဲ့ပါတယ်။ကလက်စတန်ဘူရီပွဲတော်မှာဂျော်နီဒက်ဟာသူပါဝင်တရုတ်ဆောင်ထားတဲ့ရုပ်ရှင်ကားကိုလာရောက်မိတ်ဆက်ပြသခဲ့တာဖြစ်ပါတယ်။ပရိသတ်တွေရှိမှမှဂျော်နီဒက်ကဒေါ်နယ်ထရန့်ကိုဒီနေရာရောက်အောင်ခေါ်လာနိုင်ပါသလား။သမ္မတတယောက်ကိုရုပ်ရှင်မင်းသားတယောက်ကလှုပ်ကြံခဲ့တာဘယ်တုန်းကလဲဆိုတာမေးချင်လို့ပါ။နားလည်မှုမလွဲကြပါနဲ့လို့ဟာတာလို့ပြောကြားခဲ့တာပဲဖြစ်ပါတယ်ဂျူနီဒက်ရှာ1865ခုနှစ်ကသမရဟောင်းအီဗရာဟန်လင်ကွန်းကိုတရုတ်ဆောင်ဂျွန်ဝှိုက်ဘူးကလှုပ်ကြံခဲ့တဲ့ဖြစ်ရပ်ကိုရည်ရွယ်ခဲ့တာလည်းဖြစ်ပါတယ်ဂျူနီဒက်မတိုင်ခင်မှာဒေါ်နယ်ထရန့်ကိုလှုပ်ကြံမဲ့အကြောင်းကိုပေါ့အဆိုတော့မက်ဒေါ်နာနဲ့ရပ်ပါစနုဒေါ့တို့ကလည်းပြောကြားခဲ့ပူပါတယ်ဆက်လက်ပြီးအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မိုဟာမက်ဆာလာကိုလီဗာပူးအသင်းပေါင်34တန်းဖြင့်စာချုပ်ချုပ်ခေါ်ယူနိုင်ခဲ့ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပရီးမီးယားလိဂ်ကလပ်လီဗာပူးအသင်းဟာရိုမာတောင်ပံကစားသမားမိုဟာမက်ဆာလာကိုပြောင်းရွှေ့ခြင်းပေါင်34တန်းနဲ့စာချုပ်ချုပ်ခေါ်ယူမှုအလုံးစုံပြီးမြောက်ခဲ့ပြီလို့သိရပါဗါး။အသက်25နှစ်ရှိအီဂျစ်လက်ရွေးစင်ဆာလာဟာလီဗာပူးအသင်းနဲ့9နှစ်စာချုပ်ချုပ်ဆိုခဲ့ပြီးကျောနံပါတ်17ကိုဝစ်ဆင်ကစားမယ်လို့သိရပါဗါး။လီဗာပူးအသင်းမှာလက်ရှိကျောနံပါတ်17ဝစ်ဆင်နေတဲ့ဖာမီနိုကတော့နံပါတ်9ကိုပြောင်းရွှေ့ဝစ်ဆင်မှာဖြစ်ပါတယ်။တကယ်တော့ဆာလာဟာ2014ခုနှစ်ကဘေးဆယ်အသင်းကထွက်ခွာစဉ်လီဗာပူးအသင်းကိုရောက်ရှိဖို့နှီးစက်ခဲ့ပေမဲ့ချက်ဆီအသင်းကလက်ဦးမှုရယူပြီးအရခေါ်ယူသွားခဲ့တာပဲဖြစ်ပါတယ်။အခုတော့အတွေ့အကြုံပြေးပါလာပြီဖြစ်တဲ့ဆာလာဟာလီဗာပူးအသင်းအတွက်အမှန်ကန်ဆုံးခေါ်ယူမှုဖြစ်လာမယ်လို့ယုံကြည်ထားကြောင်းအသင်းနှီးပြဂျာဂျင်ကလော့ကထုတ်ဖော်ပြောကြားခဲ့ပါတယ်။နောက်ထပ်အားကစားသတင်းတစ်ပုဒ်အနေနဲ့ခရစ်စတယ်ပဲလီနီးပြတဲ့အဖြစ်ဖရန့်ဒီဘိုဝါတာဝန်ယူရဲ့နီးစပ်နေဆိုတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။အေဂျင့်နီးပြဟောင်းဖြစ်သူဖရန့်ဒီဘိုဝါဟာပရီးမီးယားလိဂ်ကလပ်ခရစ်စတယ်ပဲလီကိုတာဝန်ယူဖို့ဆွေးနွေးညှိနှိုင်းနေပြီးမကြခင်မှာသဘောတူညီမှုရဝယ်ရှိကြောင်းသိရပါဗျ။အသက်48နှစ်ရှိနယ်သာလန်လယ်ရွေးစင်နောက်ခံလူဟောင်းဒီဘိုဝါကိုခေါ်ယူခန့်အပ်ဖို့အတွက်ပဲလီအသင်းနီးပြစတီဗ်ပါရစ်ကကမ်းလှမ်းထားတယ်လို့ဒီဘိုးဝါဘက်ကလည်းဒီယာသူကိုလက်ခံမှုစိတ်ဝင်စားနေပါတယ်။ဒီဘိုးဝါနဲ့ပဲလစ်အတင်းတောင်းဝင်ရှိသူတွေရဲ့ဆွေးနွေးမှုတွေဟာအခြေအနေကောင်းမွန်နေပြီးမကြခင်မှာသဘောတည်ညီမှုရနိုင်ချေရှိနေပါတယ်။ခရစ်စတယ်ပဲလီဟာပြီးခဲ့တဲ့ယာတီကုံချိန်ကယာသူကနေထုတ်ပယ်လိုက်တဲ့နီးပြဟောင်းဆမ်အလာဒက်နေရာမှာဒီဘိုးဝါကိုအစာတူခန့်အပ်သွားမှာပဲဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လူငယ်တိုက်စစ်မှုဘက်ဘီကိုကမ္ဘာစံချိန်တင်ကြီးနဲ့ PSG ကမ်းလှမ်းနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြင်းထန်တဲ့ထိုင်တန်ကလပ် PSG ကပြည်ရင်းပြိုင်ပွဲမော်နာကိုအသင်းထံကလူငယ်တိုက်စစ်မှု KM Pavi ကိုကမ္ဘာစံချိန်တင်ပြောင်းရွှေ့ခြင်းဖြစ်တဲ့ Euro 135သန်းနဲ့ခေါ်ယူဖို့ကမ်းလှမ်းထားကြောင်း Go.com ရဲ့သတင်းတရမှာဖော်ပြသွားခဲ့ပါတယ်။အသက်18နှစ်သာရှိသေးတဲ့ Pavi ဟာပြီးခဲ့တဲ့အလုံးရာသီမှာမော်နာကိုအတွက်ပြသခဲ့တဲ့ခြေစွမ်းတွေကြောင့် Arsenal, Real Madrid စတဲ့ဥရောပအသင်းကြီးတွေရဲ့စိတ်ဝင်စားမှုကိုခံနေရပါတယ်။ဒါကြောင့် PSG ကလက်ဦးမှုရယူတဲ့အနေနဲ့ဘက်ဘီကို Euro 135တန်းနဲ့စံချိန်တင်ကြေးပေးပြီးကမ်းလှမ်းခဲ့တယ်လို့သိရပါဗျ။မီးခင်ကလပ်မိုနာကိုအသင်းအနေနဲ့ကတော့ဗန်ဒါရီတောင်တင်းနေတယ်လို့ပက်ပီးရဲ့စာချုပ်တက်တန်းကလည်းနှစ်နှစ်ကြံသေးတာကြောင့်ကြေးအများဆုံးပေးနိုင်မယ့်အသင်းကိုပဲစောင့်ဆိုင်းရောင်းချဖို့ရှိနေပါဗျ။ဘက်ဘီကတော့အားလိုက်ရဲ့ခရီးစဉ်အပြန်မှာအနာဂတ်ကိုဆုံးဖြတ်သွားမယ်လို့သိရပါဗျ။မင်္ဂလာပါခင်ဗျာ။စံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ဒီမှာပြန်ဆုံပါပြီ။ကြည့်ရှုသူပရိသတ်အပေါင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရယ်အားလုံးပဲရှင်လန်းကြမြင့်ကြပါစေခင်ဗျာ